မင်္ဂလာပါဒါဒီနေ့မှလည်းမင်္ဂလာပါဆိုပေမဲ့ဗောနော်မနေ့ကလိုပဲကျွန်တော်အဲဒီကျွန်တော်ပြည်သူတွေဗောနော်အပြစ်မဲ့ရသားပြည်သူတွေအစုလိုက်ပြုံလိုက်ဒါတပ်ဖြတ်ခံနေရတယ်ဗောလीနော်တပ်ဖြတ်ခံနေရတဲ့အခုစစ်တွေဗောနော်ညီစစ်တွေအဲစစ်တွေဂိုင်းပြူကြီးပါအဲအဖြစ်စင်နဲ့ပတ်သက်ပြီးတော့ဗောနော်ဒါကိုလည်းပြောဖို့လိုမယ်ဗောနော်ပြောဖို့လိုမယ်သတိပေးလို့ရတာလေးလည်းသတိပေးမယ်ဗောနော်အဲပြီးတော့ဒါအခုဖြစ်စင်နဲ့ပတ်သက်ပြီးတော့ဗောနော်ညီတိတော့ทีละบ่เนาะทียาตะเนี่ยหาเลยเปียวไปสิจ้ะอ๋อตะดิ้นนี่เนี่ยด่าเดต้ากันตะดิ้นนี่โหเราเปลี่ยนพี่แล้วไลค์เลล่าจีอ๋อเนาะเลล่าจีอ๋อตรุเมลา29ရက်นี่อ่ะด่าสิตฤย้ายหมู่จีว่าเดโหด่าสากะซาตัดติဝင်ล่ะเอ็งอ่ะ180ล่ะบ่เนาะဝင်ล่ะเออ980เนี่ยเออဝင်ล่ะเด้บ่เนาะဝင်ล่ะได้แท้แม้แล้วตรุตัดติก็တော့ตะชาตัดติย่อบ่เนาะดิ180ตู่บ่เอาตะชาป่าเมลุก็ပြောด่าเว้ยบ่เนาะตรุเอ็งอ่ะอလုံးยินเนี่ยဝင်ล่ะยะเดဝင်ล่ะยะพี่ก็ตรุยัวเอาเป็ดไล่เดเป็ดสู้ไล่เดပိတ်ဆိုပြီးတော့အဲ့ဒီမှာဆိုရွာသားရောမျိုးသမီးရောကလေးရောအကုန်ပါတာပေါ့ပိတ်မိကုန်တာပေါ့ပိတ်ပြီးတော့မှအဲ့ဒီမှာတရင်ပြီးတော့အဲ့မှာဇွန်လ3ရက်နေ့ကျတော့အာရကတ်တက်တော့အေကတရင်ထုတ်ပြန်တယ်50ကျော်50ကျော်စစ်ကောင်စီကလှုပ်လှုပ်ပါပေါ့နော်ရဲရဲဆက်ဆက်လှုပ်လိုက်ရတယ်ပေါ့နော်လူမဆန်ဆိုလှုပ်လိုက်တယ်ပေါ့နော်လှုပ်လိုက်တယ်ဆိုရင်တရင်ကျွန်တော်တက်အမျိုးသားကြီးပဲနော်အဲ့အမျိုးသားကြီးပေါ့နော်လှုပ်လိုက်တယ်ပေါ့လှုပ်လိုက်ပြီးတော့4ရက်နေ့ကျတော့ထပ်ပြီးတော့တရင်တော့ထပ်တက်တယ်ပေါ့နော်မနေ့က4ရက်နေ့ကျတော့ဒါ86ယောက်တိရှိသွားပြီပေါ့เนาะအဲနောက်ဆက်တွဲတော့အဲ့လိုမျိုးဟိုကြားတာပေါ့เนาะ86ယောက်တိရှိသွားပြီအဲ့တော့ဒီလိုမျိုးရဲရဲဆက်ဆက်လောက်တာဒါ80ကျော်ဆိုတာလူအသက်တွေပေါ့เนาะအဲ့လိုမျိုးဘလို့စိတ်နဲ့သူတို့လုံးရက်လဲဆိုတာကျွန်တော်အဲ့လိုတွေးမိတာပေါ့เนาะဒီလိုမျိုးရွာသားတွေဗျာတခြားလက်နက်ကင်ထားလည်းမဟုတ်ဘူးဒီလိုလူတွေကိုဘလို့စိတ်နဲ့သူတို့ဖန်ဆီးပြီးတော့ဒီလိုမျိုးလုံးရက်ကြတာလဲပေါ့เนาะအဲ့တက်ပူဆိုးတာရှိတယ်အဲ့တက်ပူဆိုးတာရှိတယ်ဆိုတာခုနလိုပေါ့ဘာလဲအကြောင်းပြချက်ပေးတာဘာလဲဟိုတက်တူးอ๋อโอเคตัวอ่ะอธิกก็ไอ้หลูမျိုးพั้นซี้สิซี้ได้ไอ้เฉยมาแล้วด่าโหด่าอะเอตัตตุปาได้ดูรู้นอกเพื่อที่ยะไข่หลูမျိုးเนี่ยปะตะแต่นี่ก็แล้วหลูမျိုးเนี่ยปะตะแต่ตัตตุปาได้หลูอမျိုးตาดิอမျိုးจี้ๆเนี่ยป่ะอမျိုးจี้ๆเนี่ยลุเตะป่ะเนาะだแม้จนเราตรีมีด่าก็ด่าอกုံลงเนาะ86ลงมาก็ตัตตุดูด้ามาก็ไม่หอบกูเว้ยด่าบ่ด่าบ่ตะเมิงกูตะเมิงกะยีเว่แช่ชิๆลุเตะป่ะเนาะด่าตรุบลูปုံสันเนี่ยสิซี้ပြီးတော့บลูမျိုးลุเยจะแล้วสออ่ะอกုံเนี่ยเออๆอธิกก็တော့အခုမနေ့ကပြောလို့ပေါ့နော်အဲဒီစစ်တပ်ကဟိုလူမဆန်တဲ့အဖွဲ့ဖြစ်သွားပြီပြီးတော့ပြည်သူရဲ့ရန်သူဖြစ်သွားပြီပေါ့နော်ပြည်သူရဲ့ရန်သူဖြစ်သွားနိုင်ငံရဲ့ရန်သူပေါ့ပါသေးတယ်ဟုတ်အဲ့တော့ဒီလိုအဖွဲ့မျိုးကအဲတကယ်တမ်းပြောရရင်ဒီတိုင်းသာတော်လိုင်းနေမြေတွေအဲပြင်ခုနလိုအဲတော်လိုင်းတပ်ဖွဲ့တွေရဲ့စိုးမိုးမှုရထားတဲ့နေမြေတွေမှာမလုပ်ရဲဘူးဟုတ်မလုပ်ရဲဘူးအဲဒီကောင်းနေထိန်းချုပ်မှုရနေသေးပါတယ်ဆိုတော့နေမြေတွေမှာပဲလုပ်တယ်ပေါ့နော်အဲ့တော့ကြတော့အဖြစ်စေချင်တာအခုဆိုရင်ဒါတို့ကကားခုနှစ်စီးနဲ့ဝုန်တိုင်းဆိုရရောက်ချလာတယ်။အင်အား190လောက်ပါတယ်။အမှဒါကစားစစ်တွေပါမယ်။တမ101ပါမယ်ပေါ့နော်။အဲ့လိုအဖွဲ့တွေနဲ့ဒါရောက်ချလာပြီးတော့ရုတ်တရက်ပဲရွာကိုပိတ်ဆို့ပြီးတော့ဒါရွာသူရွာသားတွေဒေသခံတွေကိုဖမ်းဆီးလိုက်ပေါ့နော်။ဖမ်းဆီးပြီးတော့ဥနာလို့စစ်စစ်မင်းမျက်နှာတွေလုတ်တယ်ဆိုပြီးတော့သိရ။လုတ်နေရင်လည်းမှမင်းအဲ့လောက်ကြီးကြီးရဲဆက်ဆက်ကြီးအဲဒါရှင်းလင်းတာမျိုးတွေလုတ်လိုက်တဲ့အခါပေါ့နော်။အဲ့ထဲမှာဆိုရင်ဒါအမျိုးသမီးတယောက်ဆိုရင်အဲ့မြင်ကွင်းတွေကိုမြင်ပြီးတော့နှလုံးရက်ပြီးတော့တည်ဆုံသွားတာရှိတယ်။ရှိတယ်ဆိုတော့ဘလောက်တောင်မှစိတ်တန်ရာတွေရလိုက်လဲပေါ့နော်။စိတ်တန်ရာရလိုက်မယ်ဆိုတော့တခြားကြောင့်ပြောရမို့အဲဂျီလိုမျိုးတွေးတန်ရဲရဲတွေပါရေဆိုတော့အဲတုံတန်ယုံဒါဒေသခံပြည်သူတွေအနေနဲ့ဆိုတော့အခုဒါစိတ်ရဲ့အခြေအနေရဆိုရင်တော့ဒါမြင်ကောင်းမြင်နိုင်တယ်ပေါ့နော်။ဒါပေမဲ့လည်းအခုလိုမျိုးအစုလိုက်အပြုံလိုက်ကြီးလောက်ခံရတာကိုမြင်ရတဲ့သူဆိုဘယ်သူမှမခံစားနိုင်ဘူးပေါ့နော်။အဲကြတော့ဒါအသေးငယ်တဲ့ဒါအမျိုးသမီးတွေကဒါအသက်တည်ဆုံတဲ့အထိဖြစ်သွားတယ်ပေါ့နော်။အဲ့တော့တော်တော်ကြီးကိုလူမဆန်တဲ့လောက်ရက်ကိုစစ်တပ်ကကျူးလွန်လာပါတော့။ပြီးတော့ကျတော့ဒီလိုမျိုးဖြစ်စဉ်ကဒီတစ်ခုခရဲတော့မဟုတ်တော့ဘူး။မဟုတ်တော့ဆိုတာစစ်တပ်ဘလောက်ယုံမှာလဲဆိုတာရှေ့မှာဖြစ်စဉ်တွေအများကြီးရှိလာပြီ။ဒါကတော့မုံတိုင်းမင်းကိစ္စဆိုလေအဲဒါစစ်တပ်ကအစုလိုက်ပြုံလိုက်လောက်တာပါတော့။နောက်22ခုနှစ်ဒါမေ17ရက်နေ့20အဲ့နေ့မှာလောက်ခဲ့ပြီးတော့ဒါ29ဦး။ဒါအဲ့တုန်းကကျတော့ဒါစားခ4ပြီးရင်အဲအဲ့တုန်းကခမ908စားခ4ပါတော့။ရှက်ဖို့ကောင်းတယ်ပေါ့နော်ရှက်ဖို့ကောင်းတယ်အဲတော်တော်ကိုယွံစရာကောင်းတယ်ပွင့်လင်းပြောရင်အဲ့ဟာမိခင်တက်မှဖြစ်ခဲ့တာပေါ့နော်မိခင်တက်မှဖြစ်ခဲ့တာအဲ့တော့တော်တော်လေးအဲရိုးရိုးမှမှလှုပ်ခဲ့တဲ့တက်ပေါ့နော်ပြီးတော့ဒါလက်ထုပ်တော့ပြည့်စင်အဲအဲ့ဒါဆိုလဲဒါစကိုင်းတိုင်းထဲမှာပဲပေါ့နော်တော့24မေအဲအဲ့မှာဖြစ်ခဲ့ပြီးတော့32ဦးဒါအသက်ဆုံးရှုံးရတယ်ပေါ့နော်စစ်တက်ကလူတက်မတက်ဘူးလို့ပြောသွားတာနော်အေးအဲ့လိုမျိုးကိုပြောသွားလူတက်မတက်ဘူးလို့ကိုပြောသွားတာကွာအဲ့ဒါတော်တော်ကိုမရိုင်းတယ်ပေါ့နော်မရိုင်းတယ်ပြီးတော့ကျတော့ဒါစစ်တက်တက်လှုပ်ရမယ့်ဟာမဟုတ်ဘူးကွာအခုကပြောင်းပြန်ဖြစ်သွားပြီတော်လိုင်းရေးတပ်ဖွဲ့တွေကတိုင်းပြည်အတွက်တကယ်
เออลูกเอ็ดเอ็ดลูกดีกว่าลูกไปไหมเสด็จพิลาลูกอ่ะคุณเลือกสิ่งนี้ว่าส่วนไม่เอาเลยเสด็จก็ได้ไม่รู้พิเศษไหมเสด็จพิลาเลยวะเนาะอ่าจำเลยที่พิเศษเนี่ยที่ลูกพิลาไปส่วนใช่ไหมคุณท้าวตีเจน่ะโซเมลูโซเมลูมาเปล่าเลยโซเมลูงาเปล่าแล้วเนาะตูทุบยันหาเราถ้ามาพิมพ์ในมือตูทุบยันหาเรนตูบาร์เอ๋ของเราตูรู้บ่พิบุญชามาส่วนนี่ครับเนาะโซเมลูมาเปล่าเลยส่วนเรา อ่ะกูรู้เพี้ยตัวอะไรก็ตัวรู้ยาวเลยยาวเลยใช่ไหมตัวรู้พันสิสิสี่เลยวะเนาะพันสิสิสี่เลยใช่ไหมแต่ตัวยาวก็ตั้งนั่นรู้เลยวะรู้ดีลุงยูรู้ลายยาละปอนเนาะไอ้รอใช่ไหมแต่เปียวตัวเดียวไอ้ยาวลิซเซ่ยูที่ส่งมาส่วนเลยไม่เข้าบ่าวเลยโซเมลูอ่ะรู้เปียวเลยนับวิโรอ่ะกูรู้เปียวเลยส่วนเลยตัดเนี่ยเลยไอ้ยาววาระพี่น่าวาระโซเมลูอ่ะรู้เปียวเลยวะเนาะอ่ะพี่รอ ตัวเบี้ยวเรื่องมาตัวที่นี่ช้าๆไปเลยส่วนตั้งนั่นลู่ลู่ต้องยอมก็ตั้งนั่นลู่ลู่ตัวไอ้ต้องยอมกูเชื่อในเชื่อในรายละเอียดหรอเนาะแต่ไม่ถึงเกิดเลือดด้วยมาก็จะน้องคนนั้นใส่ใจเลยแต่ตัวเบี้ยวอะไรอย่าอ๋อบลูบลูบลูพี่ไหนล่ะกูบลูพี่ตีจาระเราเนี่ยโซเมลงทวีอ๋อยอมไปส่งเนี่ยก็ที่พี่สิงห์พี่กูพี่ตัวตัวเราทวีเนี่ยอะไรเส้นนี่เนาะทวีเนี่ยที่เขาเลี้ยมีส่งเนี่ยก็ที่พี่สิงห์แม่ในรูปไปเพ
Oma, Sanabia way, Pidachima. I couldn't a yakwatema, no? Couldn't a yakwatema. I look pissing you. Then that ludam hoping and ludas we call it Dakan had a pissing, chicken wood. A didagan deoka alumuano, a pita can had a chima. He pitied the little pissing, lay me up both dinner kaja, eduo. Then I go swell lude, a lude chima, don't hold like that. I don't know like that chima when not a copy and tala bio. Then I go tat lude, no? Lude chima, I said that, don't like bio, but. ပြစ်လိုက်တယ်ခြေတော့ကိုပြစ်တယ်ပေါ့နော်ခြေတော့ကိုပြစ်တာရှင်ဘက်ကိုမှန်ပြီးတည်တယ်ကွာမင်းစဉ်းစားကြည့်ကွာတရားအဲ့ကြတော့အဲ့လိုမျိုးပုံစံမျိုးနဲ့တင်လိုက်တဲ့အခါအထက်ကဘာလုပ်လဲဆိုတော့အဲ့ကောင်ဘာမှအရေးမရှိဘူးအော်အဲ့ကောင်အေးဆေးပဲအဲ့ကောင်ဘာလဲဆိုတော့သူ့ကိုသူကာကွယ်တာဆိုပြီးတော့ဖြစ်သွားခုံယုံနေပါဘာမှမရှိဘူးဟာမင်းဘိုးကင်းထဲမှာခဏထိန်းသိမ်းပြီးတော့နောက်န
ไอ้ลูกเมย์ลูกเมย์ติดลมยุบเพี้ยตัวละเมย์แข็งกว่าสุดแล้วปุ๊บไม่ใช่เลยเปลี่ยนหูดีกว่าแต่ใครไอ้เพี้ยเส้นนี่ยืดเด่นอ่ะไอ้ลูกเมย์ลูกอ่ะไอ้เราจะเอาคู่เพี้ยเส้นมาเลยดีได้ไหมไอ้พี่ว่าจะสมัยนู้นทัวร์เชื่อมีส่งเนี่ยเลยอ่ะตีจ่าเลยอันนี้ดีเอาไปบ่เนาะคู่เพี้ยตัวเลยเพี้ยเส้นอันนี้ดีเอาที่ก่อนเล่นนี่ละที่ก่อนเล่นโมกุดีเนี่ยเอาท่าท่าละบ่เนาะแล้วคู่ก็ไอ้ลูกวิดีโ
ตัวก็ยาวนี่อะไรแต่พวกยี่ดีก็ถ้าเกิดกูขันซานี่อะไรสุดเลยหามันตีตาสิอย่างว่าตีแล้วดูมันสู้ว่าบ้ามากกว่าเปลี่ยนใจไม่ใช่หรอแล้วว่าโอ้ยยี่ปุ๊บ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 ป
to receive the loan, that on song yard to receive. Ajaro Tifusia, Malay Musura, that is a canny bag at the Cape Chickens or Dida Zide, Bio Tahu, who are Pizzi in Avano, Adigaro. I could not buy ma, as it got Nalu Piolube. Through Tencholo Yard the day, through so mushi the day, so that name me, ma, Tilokis amuri, and Yazo, Julone, or not, as a kind bed on the amuri, the kind bell on the amu, the kind of Rama, Takunalu, or not, that through the tall lego. ตัวเพจเนี่ยจะขึ้นในนี้ถามอ่ะดีโลเคสามอยู่จ้าอ๋อลงดีอ่ะวะเนาะเออตัวสมมุติโลย่านี่แหละอ่าจี้ว่านี่ญาติมาดีโลမျိုးเคสามอยู่เนี่ยเสร็จผิดลาไล่จี้ชื่อเลยวะเนาะชื่อๆๆพี่แล้วตัวเนี่ยบ่จังก็บ่ผิดลาอยู่เลยสอดีโดว่าตัวยันดูโลสะสะไล่ไปโอเคยันดูโลสะคุณน่ะโลกว่าตะตู้ป่าโลเลิกอ่ะเลยสุดแล้วหามีว่ากว่าชุบๆจะไม่ชื่อตายินน่ะเสียก่อนน่ะกว่าดีล่ะ แต่ดูไม่อกลงโทษเลยกว่ากูยอมจีอ่ะกูยอมจีอ่ะโทษจ้ะวะเนาะพี่ก็ตบจ่ะเนี่ยตะแต่ข้องซองนี่อ่ะปုံนี่โดดิโทษจ้ะสิวะเนาะอะแต่ไอ้หลอမျိုးป่าไรนี่ดาตรุก็สั่นจินเลยสุบิ๊ดตัดนี่มั้ยสุยินดาไม่နိုင်ငံရဲ့စစ်တပ်မဟုတ်တော့ဘူးဗောเนาะအဲ့တော့ကြတော့ဒါသူတို့ရဲ့လုပ်ရည်ဒီဘလောက်အောက်တန်းကြလဲဆိုတာကိုဒီဖြစ်ရတွေอ่ะတက်တည်ပြနေတယ်ဗောเนาะရှင်းပါလဲဒီလိုဖြစ်ရတွေအများကြ
ဒီကောင်းနေထိန်းချုပ်မှုရနေသေးပါတယ်ဆိုတော့နေမြေတွေမှာပဲလှုပ်တယ်ပေါ့နော်အဲ့တော့ဒီကြေးရာတွေကိုတော်လိုင်းတက်ဖွဲ့တွေစိုးမိုးလို့ရအောင်ဒီစစ်တပ်ပေါ့နော်အကြံဖက်စစ်တပ်ရဲ့ဒီဂျန်သူရဲ့တည်င်းတွေတော်လိုင်းတက်ဖွဲ့တွေကိုပေးအောင်ပေးတာမျိုးပြီးတော့ဒီတို့တို့တော်လိုင်းတက်ဖွဲ့တွေကောင်းမှုမှုစိုးမိုးလှုပ်ရှားလို့ရအောင်
ဒီသတင်းချက်လက်တွေကုညီမှုတွေအဒါမျိုးတွေလုတ်ပေးတာမျိုးပေါ့နော်တက်နိုင်တဲ့ဘက်ကဒီတော်လိုင်းမှာပါဝင်ပြီးတော့တော်လိုင်းတက်ဖွဲ့တွေအားကောင်းလာအောင်စိုးမိုးလာအောင်ဒီနယ်မြေကိုထိန်းသိမ်းနိုင်အောင်ဆိုတဲ့ပုံစံမျိုးတွေတို့ပြည်သူတွေကပို့ပြီးတော့လုတ်ပေးတယ်အဲတော့တော်လိုင်းတက်ဖွဲ့တွေစိုးမိုးထားတဲ့နေပြည်တော်မှာအဲ့လိုဖြစ်စေမရှိဘူးဟုတ်တယ်တော်လိုင်းတက်ဖွဲ့တွေအခုရထားပ
ลาบีลงได้ไอ้เนาะเสร็จมันลาเนี่ยก็แล้วลงอ่ะเสร็จลาลงไม่ย่าတော့အောင်เสร็จมันထိန်းကြောင်ကတော့လောက်ရတော့ဘောเนาะနောက်တစ်ခုပါညအခုကတော့ခုကရှိသေးတယ်ဟုတ်ကဲ့အဓိကမနေ့ကဇွန်လ၄ရက်နေ့ပေါ့เนาะဒီဇွန်လ၄ရက်နေ့မှာဆိုရင်ဒါတန်နေမှာအခုတိုက်ဝဲဖြစ်နေတယ်တိုက်ဝဲဖြစ်နေတော့တိုက်ဝဲဖြစ်တဲ့နေရာကိုစစ်တကဘုံကျတိုက်ခိုက်ပြီးတော့ဒါနေပြီးရလဲ ဒါလက်နေကြီးနေပြစ်တယ်ကြီးလေးပါပါလားကြီးလေးအကုန်မောင်းပြီးတော့ကျွာတယ်အဲ့မဲ့ဒေတာခံဘာပြောလဲဆိုတော့ဟိုတိုက်ပွဲဖြစ်နေနေအောင်တော့မပြကြဘူးရတဲ့ရွေချက်ရှိရှိကျွန်တော်ယူရတယ်ပြစ်ထည့်နေတဲ့ခံစားရတယ်ဗောနော်အင်းတေးကြရတယ်တုံးရောက်တော့တေးရဗောနော်အဲ့လိုမျိုးပြောတယ်အဲ့လိုမျိုးပြောတော့ဟိုရှေ့မှာပြောလို့ကျွန်တော်ဘာတွေးမိလဲဆိုတော့အခုကတော်လိုင်းပွဲမျိုးပြည်သူကပါလာပြီမပါမနေရောက
2019年ဆိုတော့စကူလောက်ပါဘောနော်2019လောက်လောက်ကဆိုရင်ဒါတိုက်ပွဲဖြစ်တဲ့ရခိုင်နဲ့ဘောနော်တိုက်ပွဲဖြစ်တော့အဲ့တော့ကျွန်တော်တို့ကဒါဘုံနေတော်တော်ပူခဲ့ရတယ်ဒါအဲ့တော့ကလည်းအဲ့တော့ကဘာမှမသိခဲ့ဘူးဘောနော်တကယ်ပါဟိုအဲ့တော့ကခိုင်နဲ့အတိုင်းပဲတွားပို့ခဲ့ရဘုံနေအဲ့တော့မကွေးလေတက်ဘောနော်မကွေးလေတက်ကဘာလို့တုံးဆိုတော့အဲ့ဒီမှာသူကဒီအေးအေးတက်တွေရှိနိုင်မယ်ထင်တယ်န
on a jahine yaro yan a poor idea. Little idea, not a town yorkulo, milam lighter here on it. No one to give up. I don't know if Milan Muni Savi Togaza or no, and my general Pawia. Milan Muni Savi Togaza, Biogu, the Pawnaya, or no, the I know the what. Oh, the Iani Popo did the tone I know, and I know, Totta Jia. I don't got on my Yadari, did I need to call you? Who, Tijare, or no? Tijare. I don't know, Bans, we need to do a palavi. Did do palavi so loud, did it? Oh, Quesalumiaro, Umasaranzolusia, that BDNA who did that and as a Quesalumiaro, did that I might do. ตับป่วยเนี่ยตู้ปี่ตูเนี่ยตะตาได้ขึ้นนี่เออโหอะเต็นนะลงบ่เนาะโหหลุดยอดไอ้อะเต็นนะลงบ่เนาะกาเวตับป่วยดิโหหลุดโหที่อย่างหลุดขึ้นเนี่ยสุตรุไอ้อะเต็นนะลงดิเนี่ยปี่ตูโหเสร็จแต่ก็อะหลุดหลุดอ่ะเออปี่ตูมาป่ามาผิดป่าไล่ป่าลาพี่สุดแล้วด้วยတော့เออจนเราทินน่ะบ่เนาะโหดีก็รอซีเยติติอติตริยก็รอตอนนี้ตับป่วยไม่หมดตอปี่ตูก็บ่ตลอดเลอะไล่เลอะไล่ซะโหจนเราบอกว่าบ่ติติลิบอกล่ะบ่ตลอดอี้โหเลอะ
nih pada biyo, di kau ni cekhan oma, cekhan oma so ya, iya, jaman ni ni biol labi bo no, dah pilihan so, tung jam eh so biol, biol dah lah si deh, biol ada dah leh, dekai pilih ni bo no, dekai pilih ni biol si mal eh, lupa dah leh, hari mian si deh, lupa ni leh ya deh, mian si deh bo no, biol jalo, pido di lom biol malu poso biol, iya pilih biol, sedap ku biol ni ya deh, ni dah pido abi, mino lupa ni, cari ni, aku ni cari ya. Eh, dah macam video orang di luar ni, luar dia ni, dia dah siap, no? Mereka buat soal, pemain mana, tahu dia macam soal, jual lagi, no? Eh, jadi, dulu ya, oh, no? Apa dia ni? Songchai ni, dia dah. Biro atau macam apa? Biro, macam apa? Dalam ni, kalau apa, semua biro, no? Eh, jadi, kita ni ni, wangku ya, ramai, wangku ya, wang biro, tapi bukan biro, tu lain tak boleh dia sah, no? Tuna lebih, nampi semua pun yang awak sah, dulu wangku biro, luar biro, ramai. Lalu kuka di luar ni, luar dia ni, luar kiri. Tamari, takasari, tayin ni, bukan? Di luar pergi kan ni biar, lingkungan lah awak pipi, dan ni cak niang kan awak pipi, tiga sisi biar, sisi biar, ini luar sana ibu luar ni bukan? Di tamari, mana tahu luar ni? Kalau luar so, aku dah si masuk le, dah kuni asal luar hamil resi de, sulai biar luar kita, aku soin takasah sedoi pame, biar tamari ada pame, dah di pergi soin dah luar mana tahu biar bukan? Dia ni mah wenar de, dah ya si de pipi, sedar de pipi. Nilam juga tuh, dah jauh lah dek, pergi ke tu dia. Di luar juga mukai sahaja mah. Thailand ni pernah. Pernah. Biar pakai je, mah pakai je. Dah sah, tiga sisi sisi biar mana. Air dongga pisen, laut dek pia pia di sini. Air pia di ni mah, betul dia bawa ni betul ke dulu. Dah dia sah, foto, foto biar ni. Air kau ni jauh lah ke je. Thailand ni biar yang biar mana. Biar jalo, kuna lupa. Dalam ini tak pergi. Mesti semua kau yang ya, dalam jadi ni ni, biar kau ni pun boleh biar mana.
aku ah kau ye ane oleh kau kau lay dah dah apa no sang sang di si biyo sang ji biyo sang jam eh ane hari pi lah pi lewat di si di di ni pada leh hari pi eh di lok sang jam eh hari kau tole ini apa ni ka จะขาดจะโดนเลยเปลี่ยวใจสิเดี๋ยวที่เป็นไม่เนี่ยเปลี่ยวใจสิเดี๋ยวไอ้เรื่องมีความมีลีดีกูตีชาเนี่ยสนิทจะลูกสองเด็กเอาน้าท้องเด็กผู้รู้เลยวะเนาะลูกสองเด็กผู้รู้เลยเบี้ยวตาตาคู่กูส่วนใหญ่เสร็จจากเปลี่ยวเลยหากูตัวพี่เราอย่างนั้นเราไม่อยากอุศรีเขาตีสิจนะวะเนาะไอ้เราตะเกียบพี่ดูเสียนาสีดากาตัวนี้จะเปลี่ยนเปลี่ยนไอ้เราตัวนี้จะเปลี่ยนกาพี่ดูที่ใกล้มาเน้นนามาสูรุไม่จะคู่กูทบียนในขาใจมาใช้ไม่ตัว เราสองได้สิจเนี่ยวะเนาะไล่นาไล่นาพี่เราสองได้สิจเนี่ยที่จะพูดเลยอะที่พี่ดูด้วยเราหนีจ้าละพี่ได้ด้วยที่พี่ดูดูข้าวยำแม่ชีกันเนี่ยกาวยนายโม่ตัวกูตัวนิลามิโอตรงเนี่ยจูซาเซนซาพี่อ๋อทบียนในขาใจตัวพี่ดูเลยก็ไล่นาจะพูดรู้เลยวะเนาะแล้วรู้กูก็ดิลามิโอพี่สมิโอเรื่องจงด้วยแกอะไรมีด้าซูเร่คุณอาโลด้าดิท่ากันพี่ดูเรื่องจะตายวะเนาะดิโลพูดเลยเนี่ยสิพี่ว่าไอ้กว่าที่ละสิเดียร์อะไรไม่ให้พี่ตัวไอ้ก
င်းမှာပါဝင်နေတဲ့သူတွေထောက်ဖို့ကဏ္ဍမှာပါဝင်နေတဲ့သူတွေကဒီကိစ္စတွေကိုလည်းဒါအလေးထားပြီးတော့အလေးထားပြီးတော့ပေါ့နော်အလေးထားပြီးတော့လှုပ်ဆောင်ပေးကြစေချင်တယ်ပေါ့နော်အဲကြတော့ကျွန်တော်တို့ဒီကြေကွဲနေလို့တော့မရဘူးအပြစ်တင်တာတွေရှော့ကြမယ်အဲပြင်ခုနလိုအချင်းချင်းစီလုံးလုံးညီညွတ်ညွတ်နဲ့ပေါ့နော်ဒီတိုက်ပွဲနိုင်အောင်တိုက်နိုင်မှာပဲကျွန်တော်တို့လိုချင်တဲ့အောင်မြင်မှုကျွန်တော်တို့တော်လံပြည်သူတွေအားလုံးဘေးကင်းပြီးတော့ပျော်ရွှင်ကောင်းတဲ့မိသားစုဘဝတွေကိုဆက်လက်ပြီးပိုင်ဆိုင်ရမှာဖြစ်တယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့တွေဆက်ပြီးတော့တက်နိုင်သမျှတက်နိုင်တဲ့နေရာတွေကနေပါဝင်နိုင်ဖို့ကြိုးစားကြပါမယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်